စိတ်ခါရှိရှိ move on ပါ move on နဲ့ဆိုတာအစားထိုးတာမဟုတ်ပါဘူးဘာလို့ဒါကိုပြောရသလဲဆိုတော့ရည်စားအသိရသွားတိုင်း move on လုပ်နိုင်ပြီလို့သတ်မှတ်လို့မရပါဘူးရည်စားအသိရသွားတာတခုနဲ့သူ move on နိုင်သွားပြီလို့မထင်လိုက်ပါနဲ့ဟိုလူနဲ့ပြတ်သွားပြီအခုကိုနဲ့တွဲနေတယ်ချစ်နေတယ်ဆိုပြီးအချစ်ခံရတယ်ဆိုပြီးဝမ်းသာမစောပါနဲ့လောလောလတ်ဒဏ်ရာကိုရတဲ့နည်းနဲ့ကုစားတာလည်းဖြစ်နိုင်ပါတယ်ဆိုတော့ move on နဲ့ဆိုတာအစားထိုးတာမဟုတ်ပါဘူး move on နိုင်ဖို့အစ်စ်နဲ့အစားထိုးတယ်ဆိုရင်အရင်မှားပါတယ်ဒါကြောင့်မို့အရင်လူပြန်လာတာတို့အစကတည်းကမချစ်ခဲ့တာတို့အရင်လူစီဝဲပြန်သွားတာတို့ဆိုတာမျိုးရှိကြတာပေါ့အဲ့ဒီအခါကစားခံရတဲ့သူအစားထိုးခံရတဲ့သူတွေကအရင်နာကျင်ရပါတယ် move on မနိုင်သေးပဲခဏတာသက်သာဖို့လူတယောက်ရဲ့နှလုံးသားမကစားပါနဲ့ကိုယ်တိုင်အစင်သစ်ပြင်ဖြစ်မှနေသားကြမှလူတစ်တယောက်ကိုဆက်ကြိုးစားပါငါနေနိုင်သွားပြီ move on နိုင်သွားပြီဆိုတာကိုပြဖို့ရှားတဲ့လူနဲ့ကောက်မတွဲပါနဲ့နောက်ထပ်လူတယောက်ကိုထပ်ချစ်ဖို့အစင်သစ်မဖြစ်သေးတယောက်တည်းနေထိုင်မှာကိုယ့်ကိုယ်အချိန်ပေးပါဒါဟာအသက်ရှင်ဆုံးသော move on ပါတကယ်တော့ move on နဲ့ဆိုတာအတိတ်ကခံစားချက်တွေကိုခါခဲနိုင်ခြင်းဖြတ်တောက်နိုင်ခြင်းဖြစ်ပါတယ်တိုက်ဆိုင်လို့တတိယရင်တော့ဘာခံစားချက်မှမရှိတော့ခြင်းပါတစုံတယောက်ကိုမတိစိတ်ကမျောနေသေးတယ်ပြန်လိုချင်သေးတယ်ဆိုရင်သင်ဟာ move on မနိုင်သေးပါဘူးလို့ယူဆလို့ရပါတယ်ဒါကြောင့်တိတ်ခါရှိရှိ move on ပါ